ကဲအားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တဲ့ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Binance ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ကဲဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ MITDC ကွန်ပျူတာသင်တဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်းတခြားသင်ခန်းရှင်တွေကိုလည်းမျှဝေပေးခဲ့ပါအောင်နော်ကဲဒါဆိုရင်တော့အခုကျွန်တော်ကဒီ Binance account ဖွင့်ပုံဖွင့်နည်းလေးတွေကိုကျွန်တော်ရှင်းပြပေးတော့မှာပေါ့နော်နောက်ပြီးတော့ Binance ဆိုတာဘာလဲပေါ့နော်နောက်ပြီးတော့ဒီ Binance ကိုဘယ်မှာနေပြီးတော့စတင်ပြီးတော့create လုပ်ခဲ့လဲပေါ့နော်နောက်ပြီးတော့အခုလက်ရှိကဘယ်နိုင်ငံမှာ run နေလဲပေါ့နော်ကဲဒါဆိုရင်ကျွန်တော်အတူလေ့လာဖို့အတွက်ကိုကျွန်တော်ဒီ video description ရဲ့အောက်မှာပေါ့နော်ဒီ video ရဲ့အောက်မှာ description ထဲမှာဒီ Binance account link ကိုထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်အတူဒီ video ကြည့်ရင်းနဲ့ပေါ့နော်like လုပ်ကြည့်ပါကဲဒါဆိုရင်အခုကျွန်တော်ကဒီ Binance create Binance account တစ်ခုဖွင့်ပါမယ်create Binance account တစ်ခုဖွင့်ဖို့အတွက်ပေါ့နော်အဲ့မှာဒီမှာဆိုရင်နှစ်မျိုးရှိတယ် mobile ရှိတယ်email ရှိတယ်ပေါ့နော် mobile နဲ့လည်းဖွင့်လို့ရတယ် email နဲ့လည်းဖွင့်လို့ရတယ်ပေါ့နော်နှစ်မျိုးပေါ့ဥပမာ mobile နဲ့ဖွင့်မယ်ဆိုရင် mobile ပေါ့နော်ဒါ email နဲ့ဖွင့်မယ်ဆိုရင် email ကျွန်တော်မှကြတော့ mobile ဖုန်းနံပါတ်ရှိတယ်ဆိုတော့ mobile ဖုန်းနံပါတ်နဲ့အရင်နမူနာလေးဖွင့်ပြမယ်ပေါ့နော်ဒီဘက်မှာ email နဲ့ဆိုရင်လည်း email နဲ့ဖွင့်လို့ရပါတယ်ဒီဘက်မှာmobile ဖုန်းနဲ့ဆိုရင် mobile ဖုန်းနဲ့လည်းဖွင့်လို့ရပါတယ်ပြီးမှပဲပြန်ပြီးတော့ account registration တွေပြန်လုပ်ပေးလို့ရပါတယ်ကဲဒါဆိုရင်တော့ create Binance account မှာကျွန်တော်က email ထည့်ပေးလိုက်ပါမယ် email ပေါ့နော်ပြီးရင် password ပေါ့နော်မိမိလိုချင်တဲ့ password ကိုထည့်ပေးပါကဲအဓိကတော့ဒီလိုမျိုးပေါ့နော် minimum password တစ်ခုဖန်တီးပြီဆိုရင် minimum ကဘယ်လောက်ရှိရမလဲဆိုတော့8လုံးလောက်ရှိရမှာပေါ့နော်သူအခုနကသူပြထားတဲ့အတိုင်းကိုကျွန်တော်တို့ကဘယ်လိုလုပ်ပေးရမလဲဆိုတော့ minimum 8 character ဖြစ်ရမယ် at least one number လေးတွေပါရမယ်နောက်ပြီးတော့ at least one uppercase တစ်ခုပါရမယ်ပေါ့နော်capital letter ပါရမယ်ဆိုတာဖြစ်ပါတယ်ကဲပြီးရင်ကျွန်တော်တို့ဒီမှာဆိုရင် referral ပေါ့နော်ကျွန်တော်က referral link ကနေတော့တယ်ဆိုတော့ဒီလိုမျိုးပေါ့နော်အဲ့လိုဆိုရင်ကျွန်တော် video ရဲ့ description အောက်ကတော့ဝင်တော့လို့ရှိရင်လည်းဒီလိုမျိုး referral မှာကျွန်တော်တို့ပြင်လို့မရဘူးအဲ့ဒါကြတာเนาะသူက account က automatic ထည့်ပေးထားတာဖြစ်ပါတယ်ကဲဒီလိုမျိုးတွေကိုကျွန်တော်တို့ဒါ email ထည့်မယ် password ထည့်မယ် email ထည့်မယ် password ထည့်မယ်ပြီးရင်တော့ဒီမှာ create account ဆိုတာရှိပါတယ် create account ကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ကဒီ account လေးကိုဒီမှာရောက်အောင်ထည့်မယ်ဆိုတော့ကျွန်တော်ဒီမှာရွှေ့လိုက်မယ်ဒီလိုမျိုးအမှန်ရှင်းပြီးတော့ဆိုရင်တော့save password လုံးမလားပေါ့နော် save password လုံးမယ်ဆိုရင်ကျွန်တော်တို့ကဒီဘက်မှာဆိုရင်ဒီမှာတခါတည်းကျွန်တော်ဝင်လိုက်တာနဲ့ save password လုံးထားမယ်ဆိုရင်တခါတည်းတန်းဝင်လို့ရတာပေါ့နော်နောက်ပြီးတော့ email verification code ပေါ့နော်ကျွန်တော်တို့က email နဲ့ဝင်လိုက်တဲ့အတွက် email verification code ကိုသူကပို့ပေးလိမ့်မယ်နော်ကျွန်တော်ဒီ email နဲ့ဝင်ထားတာဆိုတော့ဒီ email ထဲကိုပဲသူကလှမ်းပြီးတော့ပို့ပေးမှာဖြစ်ပါတယ် Binance ပေါ့နော်ကဲဒါဆိုရင်တော့ဒီနေရာမှာဒီ code number လေးကိုကျွန်တော်တို့က copy ကူးထည့်လိုက်မယ် right click ထောက် copy ယူပြီးရင်ဒီဘက်လာ right click ထောက် paste ချလိုက်ကဲဒါဆိုရင်ဒီလိုမျိုးရလာပြီပေါ့နော်ဒီမျိုးရလာပြီဆိုတော့ကျွန်တော်တို့ထည့်လိုက်တာနဲ့သူက automatic ဝင်တော့မှာဖြစ်ပါတယ်အခုဆိုရင်တော့နောက်ထပ်အဆင့်တွေရောကျွန်တော်တို့ဘေကိုတော့လို့ရသေးတယ်ဒီဘက်မှာဆိုရင် go to dashboard ရှိတယ်ဒီဘက်မှာဒီ Binance ကိုနေလိုက်ရင်လည်းရပါတယ် go to dashboard ကိုတစ်ချက်လောက်တော့ကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့က dashboard ထဲကိုရောက်သွားပြီနော် dashboard ထဲကိုရောက်သွားတဲ့အခါမှာသူကငွေကြေးနဲ့ပတ်သက်ပြီးတော့သူကအလုပ်လုပ်တဲ့ website တစ်ခုဖြစ်တဲ့အတွက်ပေါ့နော် Binance ဆိုတာကြတော့ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီနေရာမှာ enable Binance Google Authenticator ရှိတယ်သူ့ကို verify လုပ်ဖို့အတွက် phone verification ဆိုတာလေးရှိတယ်ပေါ့နော်phone verification နဲ့ကိုကျွန်တော်ကသွားမယ် phone verification ဆိုတော့ကျွန်တော်ဒီဘက်မှာဒါမြန်မာနိုင်ငံအတွက်ပေါ့နော် +95 နဲ့ပြီးရင်ဒီဘက်မှာဆိုရင်ကိုဖုန်းနံပါတ်ထည့်လိုက်ပါ
ကိုလေး2932ခွန်တော့ဖုန်းနံပါတ်ထည့်ပြီးတော့ရေးဆိုရင်တော့ကျွန်တော်ဒီဘက်မှာ get code ကိုနှိပ်ပေးရမှာဖြစ်ပါတယ် get code ဆိုတာကြတော့ဒီဖုန်းနံပါတ်ကိုသူကကုန်းနံပါတ်လေးပို့ပေးလိမ့်မယ်နော်အဲ့ဒီကုန်းနံပါတ်ကိုကျွန်တော်တို့ကဒီနေရာမှာထည့်ပေးရမယ်ခွန်680ကဲဒီဖုန်းထဲကိုပို့လာတဲ့ကုန်းနံပါတ်ကိုကျွန်တော်တို့ဒီကိုထည့်ပေးရမယ်ထည့်ပေးပြီးရင်ကျွန်တော် email ကိုတဆင့်ပြန်ပြီးတော့သွားမှာပေါ့နော် email ကိုသွားမယ် email မှာလည်း get code ပေါ့နော် email ကိုတစ်ခါသူကနောက်ထပ်ကုန်းနံပါတ်တစ်ခါထပ်ပြီးတော့ပို့ပေးတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီ Binance account ကိုလူတယောက်ကလွယ်လွယ်ကူကူယူလို့မရအောင်သူကဖုန်းနံပါတ်နဲ့ရော verification လုပ်ရမယ်နောက်ပြီးတော့ email နဲ့ရော verification လုပ်ထားမှသာလျှင်ဒီ account ကခိုင်မာမှုရှိမှဖြစ်ပါတယ်အဲ့လိုဆိုရင်သူက email ကိုခိုးသွားတယ်ပဲဒါအောင်အဲ့ဒီ email ကနေပြီးတော့သူverification ယူလို့ရှိရင်သူကကျွန်တော်တို့ကိုဘာလုပ်ပေးလဲဆိုတော့သူကဒီဘက်မှာလှမ်းပြီးတော့ဖုန်းနံပါတ်နဲ့နှစ်ခုကိုသူက join ပြီးမှသူကအလုပ်လုပ်ရတာမလို့ပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ကဒီဖုန်းနံပါတ်ကိုကျွန်တော်တို့ဥပမာနောက်ထပ်ကုန်းနံပါတ်ပြောင်းချင်တယ်ကိုအကောင့်ကပါတော့ပြီပေါ့နော်ကိုရဲ့ email အကောင့်ကပါတော့ပြီဆိုရင်ကျွန်တော်တို့ဖုန်းနံပါတ်ကိုတစ်ခါပြန်ပြီးတော့ resend code လုပ်ခိုင်းလို့ရပါတယ်ကျွန်တော်တို့ဒီဘက်မှာ email မှာရောကျွန်တော်တို့တွေ email ကိုလည်းသူကလှမ်းပို့ထားမှာဖြစ်ပါတယ်ဒီဘက်မှာနော် email မှာလည်းကုန်းနံပါတ်လေးတွေလှမ်းပို့ထားတယ်နောက်ထပ်တစ်ခေါက်ပေါ့နော် right click ထောက် copy ယူပါမယ် right click ထောက် copy ယူပြီးတော့ဒီနေရာမှာ paste ချလိုက်ပါမယ်ပြီးရင်ကျွန်တော်တို့ကဒါဆိုရင်ပြီးတော့ပြီလားကျွန်တော်ကြည့်အောင်ဖုန်းနံပါတ် enable ဖုန်းနံပါတ် enable ဖုန်းနံပါတ်ကလည်း okay တော့ you have successfully enable phone number verification to protect your account ဒါဆိုရင်ဖုန်းနံပါတ်နဲ့ရော email နဲ့ရောကျွန်တော်တို့ကဘာလုပ်ပြီးတော့လဲဆိုတော့ဒီ verification လုပ်ပြီးတော့ဆိုတော့ခိုင်မာတော့ပြီပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ကဒါပထမအဆုံးအနေနဲ့ဘာလုပ်တာလဲဆိုတော့ကျွန်တော်တို့ကဒီ Binance မှာ Gmail နဲ့ဖြစ်ဖြစ်ဖုန်းနံပါတ်နဲ့ဖြစ်ဖြစ် account တစ်ခုကိုစတင်ပြီးတော့ကျွန်တော်တို့က register လုပ်တဲ့အဆင့်ပေါ့နော် register လုပ်ပြီးရင်ရောကျွန်တော်တို့ကဒီဘက်မှာ get verified to achieve higher trading capacity get verify လုပ်ရမယ် verify your account ကျွန်တော်တို့က verify နောက်ထပ်တစ်ဆင့်ကို verify လုပ်အောင်မယ်နော်အဲ့လိုဆိုရင် get verify ကိုတစ်ချက်နှိပ်ပါမယ် get verify ကိုတစ်ဆင့်နှိပ်လိုက်တာနဲ့သူကဒီဘက်မှာဆိုရင်ဗာပြောလဲဆိုတော့ confirm your residential country here your privilege and limits could change based on your selection next ကိုနှိပ်ပါမယ်ကဲဒီဘက်မှာဆိုရင် current features ပါတယ်ပေါ့နော် current feature ပါတယ် your account is currently not verified နော်တင်း account က not verify မဖြစ်သေးဘူးပေါ့နော် complete verification to access the service on Binance မှာကျွန်တော်တို့တွေလောက်ပိုင်ခွင့်တွေရဖို့အတွက် verification ကိုပြည့်စုံတဲ့အထိကိုလုပ်ပေးရမှာဖြစ်ပါတယ်အဲ့မှာ verify ရှိတယ်အဲ့မှာ start now ဆိုတဲ့ဟာလေးပေါ့နော် start now verify plus ဆိုပြီးတော့နှစ်မျိုးရှိပါတယ်ကျွန်တော်တို့ကဒီမှာဆိုရင် verify လုပ်မယ်ဆိုရင်ဒီ start now ကိုနှိပ်ပေးလို့ရပါတယ်ဒီ start now ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဘာဖြစ်မလဲဆိုတော့ဒီနေရာလေးမှာတစ်ဆင့်ကဒီနေရာမှာဆိုရင် verify မှာဆိုရင် personal information လေးတွေထည့်ပေးရမယ်government issue ID လေးတွေထည့်ပေးရမယ်facial recognition လေးတွေထည့်ပေးရမယ်နော် review to 10 days ပေါ့နော်10 ရက်လောက်သူက review လုပ်ပေးမယ်နော်ဒါလေးတွေကိုကျွန်တော်တို့ကထပ်ဆင့်လုပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီမှာ start now လုံးမဲ့ဟာတွေကကြတော့ကျွန်တော်နောက်ထပ်ဗီဒီယိုမှာရှင်းပြပေးတော့မှာပေါ့နော်ကျွန်တော်တို့ကဒီ verify အဆင့်ကိုရောက်တော့တဲ့အခါကျတော့ဘယ်လောက်ထိကိုကျွန်တော်အလုပ်လုပ်လို့ရတော့ရလဲဆိုတော့ period deposit withdrawal limits ဖြစ်တော့တယ်ပေါ့နော်period deposit withdrawal limits က 50k ပေါ့နော် 50k daily ထုတ်လို့ရတယ်ကဲဒါဆိုရင်တော့နောက်ထပ် crypto withdrawal limit က100 BTC daily ပေါ့နော်100 BTC daily ထိကိုထုတ်လို့ရမယ်ဒီမှာဆိုရင်နော်နောက် P2P transaction က unlimited P2P လုံးမယ်ဆိုရင်တော့P2P transaction ကတော့ unlimited ပါကန့်သတ်မထားပါဘူးနော် other Binance ကတော့ OTC တို့ LPD တို့ကလည်းသူက okay တော့မှာဖြစ်ပါတယ်
ဒါဆိုရင်ကျွန်တော်တို့ကနောက်ထပ်သင်ခန်းစာတွေမှာ start now ကိုကျွန်တော်တို့ကဒီမှာဖောင်ဖြေရမှာပေါ့နော် verify လုပ်ပေးရမှာပေါ့နော်အခုလောလောဆယ်ကတော့သူက personal verification အဆင့်ပဲရှိသေးတယ်နော်verify မဖြစ်သေးဘူးနောက်ပြီးတော့ verify ပြီးတော့ရင်နောက်ပိုင်းမှာလည်းသူက verify plus နဲ့နေပြီးတော့ထပ်ပြီးတော့တစ်ခါလုပ်ပေးရအောင်ပါပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ကနောက်ထပ်ဒီနားလေးတွေမှာနည်းနည်းလေးဝင်ကြည့်ရအောင်ပေါ့နော်ဒီမှာဆိုရင်payway credit card debit card ပေါ့နော် P2B trading တွေလုပ်လို့ရမယ်နောက်ဒီဘက်မှာဆိုရင် market ရှိမယ်နောက် trade လုပ်လို့ရမယ်ငွေ cryptocurrency အရှင်းရှင်းပေါ့နော်ရောင်းဝယ်ဖောက်ကားတာတွေလုပ်လို့ရမယ်ပေါ့နော်ဒီမှာဆိုရင် derivative မှာဆိုရင်လည်းသူက Binance future overview တော့ဒါအများကြီးရှိသေးတယ်ပေါ့နော်ဒါလေးတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်နောက်ထပ်ဗီဒီယိုမှာရှင်းပြအောင်မှာဖြစ်ပါတယ်နောက် finance မှာဆိုရင်လည်း Binance earn နဲ့ကျွန်တော်ပုံစံမျိုးတော့မလား Binance pool နဲ့တော့မလား Binance pay နဲ့တော့မလား liquid swap နဲ့တော့မလား crypto loan နဲ့တော့မလား Binance visa ကန်နဲ့တော့မလားပေါ့နော်ဒါပုံစံတွေအများကြီးရှိပါသေးတယ်ကဲဒါဆိုရင် wallet ကိုကြည့်ကြည့်အောင် wallet မှာဆိုရင်ဘာပါမလဲ overview ပါမယ် P and support ပါမယ် margin future P2B earn pool pending wallet vanilla options transaction history လေးတွေပါမယ်ကျွန်တော်ဒီ transaction လုပ်ထားတဲ့ history လေးတွေပေါ့နော်နောက်ပြီးတော့ဒီဘက်မှာဆိုရင် order ပါမယ် order မှာဆိုရင် support order တင်မယ်နောက်ပြီးတော့ margin order P2B order on history buying crypto history loan history combat history launchpad history ဆိုပြီးတော့ပါမှာပေါ့နော်ကဲဒါဆိုရင် Binance ထဲကိုတစ်ချက်လောက်ဝင်ကြည့်အောင်ဒါဆိုရင် Binance ထဲမှာဆိုရင်ကျွန်တော်တို့ကဒါအရင်ဆုံးကတော့သူက verify your account လောက်ခိုင်းတာပေါ့နော် verify your account ကကြတော့ကျွန်တော်တို့အခုနကနှိပ်လိုက်လို့ရှိရင်ဒီနေရာလေးကိုရောက်တော့မယ်အခုနကကျွန်တော်ပြထားခဲ့တဲ့နေရာ start now ဆိုတဲ့ဟာလေးပေါ့နော်ဒီအစင်းမှာကျွန်တော်ကဒါဒီအစင်းကကြတော့အများကြီးလိုသေးတာမလို့ကျွန်တော်တို့တွေဒီအစင်းကိုနောက်ဗီဒီယိုတွေမှာတည်တံ့ရှင်းပြမှရမှာဖြစ်ပါတယ်ကဲနော်ပြန်ပြီးတော့ကျွန်တော်တို့ကဒီဘက်ကိုတော့ကြည့်အောင်နောက်ကဘာရှိလဲဆိုတော့ဒီဘက်မှာဆိုရင်VIP ရှိမယ်ဒီ account ထဲမှာဆိုရင်ဒါ unverify ပေါ့နော် verify မဖြစ်သေးဘူးပေါ့နော် dashboard ရှိမယ် security ရှိမယ် identification ရှိမယ်ဒါဆိုရင် referral ရှိမယ်ပေါ့နော်ဒီ referral ထဲကိုဝင်လိုက်လို့ရှိရင်လည်းကျွန်တော်ကဒီဗီဒီယိုရဲ့ description အောက်မှာ referral link ကိုထည့်ထားပေးမယ်နော်နောက်ပြီးတော့အဲ့ဒီကနေပြီးတော့တဆင်းဝင်လို့ရတယ်အခုကကျွန်တော်တို့ကဒီမှာ verify မဖြစ်သေးတဲ့အတွက်သူကreferral မရသေးတာပေါ့နော်ဒီဘက်မှာဆိုရင် generate your link ဆိုတာရှိတယ်เนาะ plus generate default referral ID ပေါ့နော် default referral ID generate your link ဆိုတာရှိတယ်เนาะ generate your link ဒီနေရာမှာဆိုရင် you receive 20 friends receive 0% ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့က generate your link မှာ your base commission rate 20% self friends commission kickback rate ပေါ့နော်ကဲဒါဆိုရင်status default invitation code generate your link ကိုတစ်ချက်လောက်နှိပ်ကြည့်အောင် generate ကျွန်တော် generate လုပ်လိုက်ပြီသူ့ကို refresh လုပ်ကြည့်အောင်နော်ဒီမှာဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်ဘာရလာပြီလဲဆိုတော့ကျွန်တော်တို့အတွက်ဒီ Binance ကပေးတယ်ဒီမှာဆိုရင် Binance ကပေးထားတယ်ကျွန်တော်တို့ referral link လေးရလာပြီเนาะဒီမှာဆိုရင် referral ကျွန်တော်ကဒီဗီဒီယိုရဲ့ description အောက်မှာကျွန်တော်ဒီ link ကိုလည်းကျွန်တော်ထည့်ထားပေးမှာဖြစ်ပါတယ်အဲ့ဒီ link ကနေတဆင့်ဝင်တော့လိုက်လို့ရှိရင်သူကကျွန်တော်အခုနကပထမဆုံးစတင်ပြီးတော့ဒီ account စဖွင့်တဲ့အခါမှာကျွန်တော်တို့ referral link ကနေပြီးတော့လို့ရှိရင်အဲ့မှာ number လေးသူ့ဟာသူ automatic ပေါ်နေလေးမှာဖြစ်ပါတယ်ပေါ်နေမှာဖြစ်ပါတယ်ဒါ referral ID ပေါ့နော် referral ID ကိုလည်းကျွန်တော်တို့ဒီမှာမှတ်ထားပေးလို့ရပါတယ်25231468ပေါ့နော်ကဲဒါဆိုရင်ဒါ account register လုပ်တဲ့ပုံစံမျိုး Binance account register ဘယ်လိုလုပ်ရမလဲဆိုတာကိုရှင်းပြထားတာဖြစ်ပါတယ်ကဲဒါဆိုရင် Binance ကရောဘယ်လိုအလုပ်လုပ်တာလဲဒီ Binance ကရောဘာလဲပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့တော့ကြည့်အောင်နော် Google ထဲကို Google လင်းလုပ်မယ်what is Binance Binance ဆိုတာဘာလဲလဲ Binanceဒီမှာ Wikipedia မှာသူရှင်းပြထားတာတစ်ချက်ရှိတယ် Binance ဆိုတာ Binance is a cryptocurrency exchange ပေါ့နော် Binance ဆိုတာဒီ
ဒီ online ငွေကြေးဆိုင်ရာကိုရောင်းဝယ်ဖောက်ကားတဲ့ပုံစံမျိုးတစ်ခုဖြစ်တယ်ပေါ့နော် cryptocurrency exchange တစ်ခုဖြစ်ပါတယ်ဥပမာကျွန်တော်တို့ bitcoin ကနေဒေါ်လာပြောင်းမယ်ဒေါ်လာကနေ bitcoin ပြောင်းမယ် bitcoin ကနေကျွန်တော်တို့ ethereum ပြောင်းမယ် bitcoin ကနေပြီးတော့တခြားငွေကြေးလေးတွေကိုကျွန်တော်တို့ပြောင်းမယ်ပေါ့နော်အဲ့လိုမျိုးတွေပြောင်းသုံးလို့ရနိုင်တဲ့ exchange website တစ်ခုဖြစ်ပါတယ်နောက်ပြီးတော့မြန်မာတွေအနေနဲ့လည်းဒီ Binance မှာအလုပ်လုပ်လို့ရတာပေါ့နော်မြန်မာငွေကျပ်တွေနဲ့လည်းအသုံးပြုလို့ရပါတယ်ကဲဒါဆိုရင်တော့ကျွန်တော်နောက်ထပ်တစ်ခုကရောဒီ Binance ကိုBinance ကရောဘယ်သူတွေကဒီ Binance ကိုစပြီးတော့မိတ်ဆက်ခဲ့တာလဲပေါ့နော်ဘယ်သူကနေပြီးတော့တီထွင်ခဲ့တာလဲပေါ့နော်ဒီဘက်မှာတစ်ချက်ဝင်ကြည့်မယ် Binance is a cryptocurrency exchange which is currently largest exchange in the world ကမ္ဘာပေါ်မှာဒီ largest exchange website တစ်ခုဖြစ်ပါတယ်လေနော် in terms of daily trading volume of cryptocurrency ဒီ digital ငွေကြေးဆိုင်ရာကိုရောင်းဝယ်ဖောက်ကားနေတဲ့နေရာတစ်ခုဖြစ်ပါတယ်ကမ္ဘာမှာအကြီးဆုံး exchange ကဏ္ဍတစ်ခုမှာပါဝင်ပါတယ်လေ it was founded ဒီ Binance ကိုဘယ်လောက်မှလုပ်ခဲ့လဲဆိုတော့2010ခုမှာစတင်ပြီးတော့လုပ်ခဲ့ပါတယ်လေ is a register in the Cayman Island ပေါ့နော် Cayman Island ဆိုတာကြတော့ဒီ Britain ဘက်မှာရှိပါတယ်အဲ့ဒီကျွန်းစုပေါ့နော်အဲ့ဒီကျွန်းစုအဲ့ဒီနိုင်ငံမှာ register လုပ်ထားပါတယ်Binance was founded Binance ကိုထောင်တဲ့လူကတော့ Binance company ကိုထောင်တဲ့လူကတော့Champagne Zhao ဆိုတဲ့လူပေါ့နော် Champagne Zhao a developer who had previously created high frequency trading software ဒီလိုမျိုး software တွေကိုအရင်တုန်းကလည်းတီထွင်ဖူးတဲ့လူတစ်ယောက်ဖြစ်ပါတယ်လေအဲ့ဒီ Champagne Zhao ဆိုတဲ့လူပေါ့နော်ဒါတရုတ်ဖြစ်လောက်ပါတယ်ကဲဒါဆိုရင်ဒီ Binance နဲ့သဘောတရားတူတဲ့ software လေးတွေတခြား company လေးတွေလည်းရှိပါတယ်ဒီမှာဆိုရင်ငွေကြေးဆိုင်ရာexchange လုပ်တဲ့ဆိုရင်ဒီ Binance မှာလည်းလုပ်လို့ရတယ်နောက်တစ်ခုကကြတော့ဒီဟိုပါပေါ့နော်နောက်တစ်ခုကကြတော့ဒီမှာ strong gain ဆိုတဲ့ဟာလေးပေါ့နော်ဒီ strong gain မှာလည်းငွေကြေးဆိုင်ရာတွေကိုသူက trading လုပ်လို့ရတယ်နော်နောက်ထပ်တစ်ခုကကြတော့ Coinbase ပေါ့နော် Coinbase မှာလည်းကျွန်တော်တို့က trading လုပ်လို့ရတယ်နောက်ပြီးတော့website တခြား website တွေစီကလည်းကျွန်တော်တို့ကဒီ Coinbase မှာလာပြီးတော့wallet တစ်ခုအနေနဲ့တင်ထားလို့ရတယ်ဒီ crypto ဒီ strong gain မှာလည်းရတာပေါ့နော် strong gain ရယ် Coinbase ရယ်အခုဆိုရင်ဒီ Binance ရယ်ပေါ့နော်ဒီ website တွေကဒါ cryptocurrency exchange website တွေဖြစ်ပါတယ်ဒီဘက်မှာဆိုရင် Coinbase ရှိမယ်ဒီဘက်မှာဆိုရင် strong gain ရှိမယ်ဒီဘက်မှာဆိုရင်တော့ Binance ဆိုပြီးတော့ရှိပါမယ်ကဲဒါဆိုရင်တော့ဒီဗီဒီယိုသင်ခန်းစာကတော့ဒီ Binance နဲ့ပတ်သက်ပြီးတော့ပေါ့နော်အနေအချင်းလေးကိုရှင်းပြထားတာဖြစ်ပါတယ်အဓိကကတော့ဒီ Binance မှာကိုဒီ exchange တွေလုပ်ဖို့အတွက်ကျွန်တော်တို့ငွေကြေးဆိုင်ရာကို trading လုပ်ဖို့အတွက်ကို account တစ်ခုဘယ်လိုတည်ဆောက်မလဲပေါ့နော်ဆိုတော့account တစ်ခုဘယ်လိုတည်ဆောက်မလဲဆိုတဲ့သင်ခန်းစာကိုဒီဗီဒီယိုမှာရှင်းပြထားတာဖြစ်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာဒီ account တွေကိုဘယ်လိုမျိုး verify ဖြစ်အောင်လုပ်မလဲဘယ်လိုမျိုးကျွန်တော်တို့ verify plus တွေကိုဖြစ်အောင်လုပ်မလဲဆိုတဲ့သင်ခန်းစာလေးကိုလည်းကျွန်တော်နောက်ထပ်ဗီဒီယိုလေးတွေမှာရှင်းပြအောင်မှာဖြစ်ပါတယ်ဒီသင်ခန်းစာကို like လုပ်ကြည့်မယ်ဆိုရင်တော့ကျွန်တော်ဒီဗီဒီယိုရဲ့ description link ထဲမှာကျွန်တော်ဒီ referral link ကိုထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တဆင့်ဝင်တော့လိုက်လို့ရှိရင်ကျွန်တော်ဒီဗီဒီယိုသင်ခန်းစာကို like လုပ်လို့အဆင်ပြေလိမ့်မယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ